ဂျပန်ဝန်ကြီးချုပ်ဖူမီယိုကီရှိတာဟာမြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအွန်နဲ့ကြိုတင်သတ်မှတ်ချက်မပါဘဲတွေ့ဆုံမှုဆန္ဒရှိနေတယ်လို့ဂျပန်အစိုးရထိတ်သိအရာရှိတအူးကစက်တမ15ရက်မှာပြောကြားခဲ့ပါတယ်။ကီရှိတာဟာကင်နဲ့ဆွေးနွေးမှုတွေပြုလုပ်ဖို့အဆင်သင့်ရှိကြောင်းအရင်ကတည်းကပြောကြားခဲ့ပြီးအခုသတင်းပတ်အတွင်းကင်ဟာရုရှားကိုသွားရောက်ပြီးရုရှားသမ္မတဗလာဒီမာပူတင်နဲ့အစည်းအဝေးပြုလုပ်ခဲ့ပြီးတဲ့နောက်ကင်နဲ့တွေ့ဆုံလို့ကြောင်းထပ်လောင်းပြောကြားခဲ့တာဖြစ်ပါတယ်။ရုရှားဟာယူကရိန်းစစ်ပွဲမှာအသုံးပြုဖို့ခဲယမ်းတွေရှာဖွေနေတယ်လို့အမေရိကန်အရာရှိတွေကသတိပေးခဲ့ပြီးတဲ့နောက်ကင်နဲ့ပူတင်တို့ရဲ့တွေ့ဆုံမှုဟာလက်နက်ရောင်းဝယ်ရေးသဘောတူညီချက်အတွက်ဖြစ်နိုင်တယ်ဆိုတဲ့စိုးရိမ်မှုတွေမြင့်တက်စေခဲ့ပါတယ်။ကျွန်တော်တို့အနေနဲ့ဝန်ကြီးချုပ်ရဲ့တရိုက်ထိန်ချုပ်မှုအောက်မှာညီလာခံတစ်ခုအမြန်ဆုံးဖြစ်မြောက်စေဖို့ထိတ်သီးအဆင့်ဆွေးနွေးမှုတွေကိုပြုလုပ်ချင်ပါတယ်လို့ဂျပန်အစိုးရအဖွဲ့အတွင်းဝန်ချုပ်ဟီရိုကာဆူမတ်ဆူနိုကပုံမှန်ပြုလုပ်နေကြသတင်းစာရှင်းလင်းပွဲမှာသတင်းထောက်တွေကိုပြောကြားခဲ့ပါတယ်။ကီရှိတာဟာကြိုတင်သတ်မှတ်ချက်တွေမပါဘဲကင်နဲ့အချိန်မရွေးမျက်နှာချင်းဆိုင်ဆွေးနွေးလိုတဲ့၎င်းရဲ့ဆုံးဖြတ်ချက်ကိုဖော်ပြခဲ့တယ်လို့မတ်ဆူနိုကပြောကြားခဲ့ပါတယ်။ကင်ဟာစက်တမ23ရက်ကပူတင်နဲ့အစည်းအဝေးပြုလုပ်ခဲ့ပြီးတဲ့နောက်ရုရှားရဲ့အရှိပြားကွန်ဆိုမော့ခ်အော်အာမြာမြို့မှာရှိတဲ့လေရင်ထုတ်လုပ်ရေးစက်ရုံကိုတွားရောက်ကြည့်ရှုခဲ့ပါတယ်။လက်နက်နဲ့ဆက်နွယ်တဲ့ပစ္စည်းကရိယာတွေလွှဲပြောင်းမှုအလုံးကိုပိတ်ပင်ထားတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့တားမြစ်ချက်ကိုချိုးဖောက်ရာရောက်နိုင်တဲ့စိုးရိမ်မှုတွေနဲ့အတူရုရှားမြောက်ကိုရီးယားဆွေးနွေးမှုတွေကိုဂျပန်ကအနီးကပ်စောင့်ကြည့်နေတယ်လို့ဂျပန်နိုင်ငံသားရေးဝန်ကြီးယိုကိုကာမီကာဝါကစက်တမ14ရက်မှာသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။အမေရိကန်နဲ့တောင်ကိုရီးယားအစိုးရတာဝန်ရှိသူတွေကကင်ဟာရုရှားကိုစစ်လက်နက်တွေနဲ့ခဲယမ်းကြီတွေပေးပို့နိုင်တဲ့အပေါ်စိုးရိမ်ကြောင်းပြောဆိုထားပါတယ်။ရုရှားနဲ့မြောက်ကိုရီးယားကတော့၎င်းနဲ့ပတ်သက်ပြီးညှင်းဆို့ထားပါတယ်။ရုရှားဟာယူကရိန်းစစ်ပွဲ18လကျော်ကာလအတွင်းစစ်လက်နက်ခဲယမ်းတွေကိုအလုံးအရင်သုံးဆွဲခဲ့ရပါတယ်။ပူတင်ကစစ်ဘက်ဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေအတွက်ဆွေးနွေးခဲ့တယ်လို့အရေးအမွဲပြောဆိုထားပေမဲ့အသင်းစိတ်ကိုထုတ်ဖော်ပြောဆိုခြင်းမရှိတာဖြစ်ပါတယ်။ဒီဆွေးနွေးမှုတွေမှာရုရှားကာကွယ်ရေးဝန်ကြီးစာကေးရွှေကိုလည်းတက်ရောက်ခဲ့ပါတယ်။ကင်ဟာပြည်ပကိုမကြာခဏသွားရောက်လိမ့်မရှိပဲ၎င်းအာဏာရယူထားတဲ့12နှစ်တာကာလအတွင်းနိုင်ငံပြင်ပကို9ကြိမ်နဲ့ကိုရီးယားနှစ်နိုင်ငံနယ်စပ်ကိုဖျက်ချော်မှု2ကြိမ်သာပြုလုပ်ခဲ့ပါတယ်။၎င်းရဲ့ပြည်ပခီးစဉ်တွေအနက်4ကြိမ်ဟာမြောက်ကိုရီးယားရဲ့အဓိကနိုင်ငံရေးမဟာမိတ်တရုတ်ကိုတွားရောက်ခဲ့တာဖြစ်ပါတယ်။